ပရိသတ်များအားလုံးပဲမင်္ဂလာပါ KK World ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်အနီတာကအရင်ကိုအလုပ်ကြိုးစားတဲ့မိန်းကလေးတစ်ယောက်ဖြစ်ပါတယ်သူ့မိသားစုနဲ့သူ့ရဲ့အင်းစည်းရဲ့အတွက်အလုပ်ကျန်းလုပ်ပြီးကြိုးကြိုးဆဆပတ်စံရှာပါတယ်သူယောက်ျားဖြစ်တဲ့ Winu ကတော့တဏီကုံမူနေတဲ့အလုံငပြင်းတယောက်ပဲဖြစ်ပါတယ်။သူကအမြဲတမ်းအယံမူနေပါတယ်။ဒီလိုနဲ့တဏီမှာအနိတာကချေချိုးတတာနဲ့သူယောက်ျား Winu ကိုပြောလိုက်ပါတယ်။ရှင်မမူနေတဲ့အခုလိုအချိန်မှာပဲကျမတို့အိမ်အကြောင်းလေးပြောရအောင်။အဲ့ဒီတော့မှကျမတို့အိမ်အနာဂတ်ကုန်ကြမ်းကြီးဘာကြောင်အချိန်ဆလို့ရမှာ။ရှင်ဒီလိုမျိုးပဲရက်တောက်နေရင်ဘယ်လိုလုပ်ဖြစ်မလဲ။ရှင်ကအပြင်ထွက်ပြီးအလုပ်လည်းမလုပ်ဘူး။ကျန်တဲ့အိမ်ရဲ့ယောက်ျားတွေဆိုမိမတွေနဲ့အတူလက်တွဲပြီးအိမ်မှာပတ်စံစုဖို့ဆွေးနွေးနေကြတာ။ပါတိပါလေမင်းကငါရှိနေရတဲ့နေတော့မှအပြင်ထွက်ပြီးအလွဲလုံးနေရတယ်ဒါပေမဲ့ငါဘယ်လိုလုပ်ရမလဲအဲ့ဒါနဲ့ပဲစိတ်တက်ကြပြီးအရက်ပဲတောက်နေတာရှင်လုတ်ချင်တဲ့အလုံးမရတာနဲ့ပဲအရက်တောက်မူးပေကျမကိုရိုက်နှက်နေရမယ်လို့မဆိုလို့ဘူးလေဒီလိုလုပ်နေလို့အိမ်ရဲ့ဇီးရရသွားမယ်အိမ်ရဲ့ပြဿနာတွေငြိမ်းသွားမယ်ဆိုအလုပ်လုပ်ဖို့ကိုမလိုတော့ဘူးရှင်အရက်ပဲတောက်နေလိုက်ပါတိပါလေမင်းစိတ်ပူပန်နေတယ်ဆိုတာဒါပေမဲ့ငါလေးစဉ်းစားနေတာပဲလေအလုပ်တစ်ခုလောက်ချက်ချင်းပဲငါတို့ချမ်းသာသွားမယ်အလုပ်တစ်ခုလောက်ငါလေးစဉ်းစားနေတာပဲအဲ့ဒီအလုပ်အတွက်နေပဲငါကောင်းပါစဉ်းစားနေရတာလဲနေပြီဒီလိုချက်ချင်းတော့ဘယ်သူမှချမ်းသာမသွားဘူးချမ်းသာဖို့ဆိုအလုပ်ကြိုးစားရတယ်ဝရိယရှိရတယ်ရှင်ကတော့လူပြင်းလိုပဲတစ်ချိန်လုံးရက်တောက်ပြီးခွေနေတာပြီးတော့ကျမရှင်ကိုတခုခုပြောရင်ရှင်ကပဲတပြန်ကျမကိုရိုက်သေးတယ်ကို့အိမ်ကမိမကိုရိုက်နှက်နေတာနဲ့ရှင်ကဘယ်တော့မှဒနာဥစ္စာကြွယ်ဝမှာမဟုတ်ဘူးတော်ပါတော့တောင်းပန်ပါလေဘယ်လောက်ထိပြောနေအောင်ပါလဲအခုအလုပ်သွားတော့မင်းအလုပ်သွားရမယ့်အချိန်ရောက်နေပြီမဟုတ်ဘူးလားငါလည်းခဏနေရင်သွားမယ်ကြည့်ကြည့်ရတာပေါ့အလုပ်လေးပါလေးများရပြီမင်းတို့များကိုညင်နိုင်မလားလို့လေခဏကြာတော့အနိတာကအလုပ်ကိုသွားပါတယ်ဝီနိုလည်းအင်ကနေအပြင်ထွက်သွားပါတယ်ဝီနိုကလုံးဝငပြင်းနံပါတ်တစ်ပါသူ့မှာအလုပ်ကြိုးစားခြင်းစိတ်ကိုမရှိပါဘူးသူကတော့ကရောက်ပြီးအရင်တော့တည်းဆိုတော့အကြောင်းပြချက်တက်တက်ပင်ဖြစ်ပါတယ်ဒီလိုနဲ့ရဲအနေငယ်ကြတော့ဝီနိုစီကိုလူတယောက်ရောက်လာပါတယ်ဝီနိုကသူ့တော့ကတွေအားလုံးကိုအဲ့ဒီလူကိုပြောပြပါတယ်အဲ့ဒီနောက်မှာအဲ့ဒီလူကဝီနိုကိုပြောလိုက်ပါတယ်။တငယ်ချင်းဝီနိုမင်းကငါ့ရဲ့တငယ်ချင်းမို့လို့ပြောပြတာတော်ရုံဘသူကမှမပြောပြဘူး။ငါသိတယ်မင်းရဲ့အိမ်တွင်းအခြေအနေအဆင်မပြေဘူးဆိုတာ။ဒါပေမဲ့မင်းကအချိန်တိုအတွင်းချမ်းသာခြင်းနဲ့ဆိုရင်ငါနဲ့အတူလိုက်ခဲ့။ဟိုဘက်မှာပုံနှားကြီးတစ်ပါးရောက်နေတယ်။သူ့ကိုမေးအောင်။ "तू ပြောတဲ့အတိုင်းလုပ်ရင်မင်းအချိန်တိုအတွင်းမှာချမ်းသာသွားလိမ့်မယ်"တကယ်အဲ့ဒီလူဖြစ်နိုင်လို့လား။မင်းကလေတကယ်ဖြစ်နိုင်တော့ပေါ့။လိုက်မေးကြည့်လေ။မင်းစိတ်ထဲမှာအဆင်မပြေရင်မလုပ်နဲ့ပေါ့။ဝီနိုကသူ့တငယ်ချင်းစကားနားထောင်ပြီးအဲ့ဒီပုံနာကြီးစီကိုသွားပါတယ်။အဲ့ဒီကိုရောက်တော့ဝီနိုကပုံနာကြီးကိုသူ့အကြောင်းပြောပြပါတယ်။အဲ့ဒီခါမှာပုံနာကြီးကဝီနိုကိုပြောလိုက်ပါတယ်။ဒါလီငါသိတယ်။မင်းအရန်ကိုစိတ်ညစ်နေတယ်ဆိုတာ။မင်းစိတ်ညစ်မှုရဲ့ဖြေရှင်းချက်တစ်ခုကတော့ရစ်ပူစော်ဆက်တာဖို့ပဲရှိတယ်။ဒါရစ်ပူစော်ရမယ်။ဟုတ်တယ်။အဲ့ဒါဖြေရှင်းချက်တစ်ခုပဲ။ပြီးတော့အဲ့ဒါကလည်းမင်းမိမကိုလုပ်ရမှာ။မင်းမိမကအင်ကိုလက်လာပါမရှိတဲ့လူအဖြစ်ရောက်လာတာအဲ့ဒါကြောင့်မင်းစီမှာတနာဥစ္စာမဝင်တော့တာမင်းမိမအင်ကနေပြင်ထွက်ပြီးအလွတ်လွတ်လိုက်တာကမင်းရဲ့ဘဝမှာပို့ပြီးတော့ကိုအမှောင်ထုဖုံးလွှမ်းသွားတာပဲမင်းအချင်းတို့အတွင်းအမြန်ချမ်းသာခြင်းနဲ့ဆိုရင်တော့မင်းအင်ကလက်ပိတ်နေတဲ့သူကိုရစ်ပူစော်ရမှာပဲပြီးတော့သူ့စီမှာရှိတဲ့လက်ဝတ်ရတနာတွေပတ်စံတွေကိုသူ့ကိုရစ်ပူစော်ခြင်းမှာအကုန်လှူခဲ့ရမယ်အကယ်၍မင်းသာသဘောတူမယ်ဆိုရင်ငါလုံးဝအာမခံနေဒီတစ်ပတ်အတွင်းမှာကိုမင်းချမ်းသာသွားလိမ့်မယ်ဝီနိုကသူပါလို့ရမလဲပုံနာကြီးဘာတွေပြောနေလဲဆိုတာမစင်စားမဆုံးဖြတ်တတ်တော့ပါဘူးခဏကြာမှတော့ဝီနိုကသူ့တငယ်ချင်းနဲ့အတူအင်ပြန်လာပါတယ်အဲ့ဒီအခါတငယ်ချင်းကသူ့ကိုပြောလိုက်ပါတယ်တငယ်ချင်းဝီနိုမင်းဝီခွေးမရနဲ့မဆုံးဖြတ်နိုင်ဖြစ်နေတာငါနားလေပါတယ်ဒါပေမဲ့ငါတခုတော့ပြောမယ်ဒီပုံနာကြီးရဲ့နီးလန်းတွေကရှမ်းကိုမှန်ကန်လို့နေပြီးတော့ဒီကိစ္စကိုတော့တယောက်ကလုံးသိကြတာပဲမင်းတို့ကိုရစ်ပူစော်လိုက်ပါပဲမင်းဘဝရဲ့အမှောင်တူလေးတွေကိုအလင်းဝင်လာမှာဝီနိုကဘာမှမဆုံးဖြတ်နိုင်ဝေးခွေးမရနိုင်ဖြစ်နေပါတယ်။ခဏကြာတော့ဝီနိုကအိမ်ပြန်သွားပါတယ်။အဲ့ဒီစကားလုံးတွေအားလုံးကိုစဉ်းစားရင်းအရက်တွေအများကြီးတောက်ပြီးမူသွားပါတယ်။အဲ့ဒီမှာအနိတာကဝီနိုမိုးယူနေအောင်ရက်တောက်ပြီးအိမ်ပြန်လာတာကိုတွေ့တဲ့အခါဒေါသတကြီးနဲ့ပြောလိုက်ပါတယ်။ရှင့်ကိုအဲ့လောက်ပြောပြနေလဲနားမလဲဘူး။ရှင့်လုတ်ချင်တိုင်းလုတ်တာ။ဒီနေ့တော့ရှင့်ကိုကောင်းကောင်းပညာပြအမယ်နေရောက်ပြီ။နေစမ်းဒီနေ့ရှင်စားဖို့ဘာမှမရအောင်မှအဲ့လိုပဲရက်နေအနိတာပါဇက်ကနေအဲ့လိုစကားမျိုးကြားလိုက်တော့ဝီနိုကအရန်ကိုဒေါသထွက်လာပြီးအနီးမှာရှိတဲ့ဒုတ်ကြီးကိုဂိုင်းကအနိတာကိုမတော်မတရားရှိုင်းနှက်ပါတယ်။ဒီတခါတော့အနိတာလည်းဝီနိုကိုသီးမခံနိုင်တော့ပဲရဲစခန်းသွားကဝီနိုကိုတိုင်ကြားခဲ့ပါတယ်။အဲ့ဒီနောက်ရဲကဝီနိုကိုဖမ်းကအချုပ်ထိန်ထည့်လိုက်ပါတယ်။
Yang ni ngai jaro ani da ga tu ko dai window ko ama khan chan nei thau la ba de. Akhu ro window yei sei thai ma yo au nau thai ma ba ani da ko belo lan chang shin ya ma lei so de saka ta khon mei soe ni ba de. Khana jaro window ga ho ta ni ga pou na ji nei phone pyo ni ba de. Pou na ji, chano mei ma wo shin pu so bo twat a tet ma be. A na phyan be tu wo shin pu so lai daw me. Tu wo shin pu so bo twat chano ko dai mei lu ta ta ma phit pi ya si. Chano bo wa ma tu ko belo ma lam ma khan nai no wu.อนิดาก้าวินุยเยสกาลีอาลุงกูจาตัวบาลีตะคุคุโรตุขายาวจอมีสุราตุตินีไลบาลีอนิดาก้าบ้ามาซึนซามันีเบยเยสแคนกูฟงเซไลบาลีปีโดนาวนีมาวินุก้าอนิดาโกมะลิงจับเปลบีเอริปงนาจีสีกูขอตัวบาลีปงนาจีก้าปัทมาโซอนิดาโปเปียมงรีพิวไลบาลีเอริอคาวินุก้าอนิดาเยลวยเยรนาวรีเนปะแซงกูปงนาจีกูเบไลบาลีခဏကြတော့ပုံနာကြီးကအနိသာရဲ့လက်တွေခြေထောက်တွေကိုကျုပ်တုပ်လိုက်ပြီးတိုင်မာထိုင်လျက်ကြည့်ထားပါတယ်။အနိသာကအရှင်ကိုကြောက်လန့်နေပါတယ်။ဒီမှာမင်းမင်းရဲ့လက်ပိတ်နေတဲ့မိမကိုတတ်ရမယ်လက်နဲ့မင်းသူ့ရဲ့ကောင်းတဲ့ခန္ဓာကိုယ်ကိုတခြားစီဖြစ်အောင်လုပ်ရမယ်။အဲ့တော့မှမင်းချမ်းသာလာမှာ။ဝီနိုကလက်တွေတုံနေပါတယ်။ဒါပေမဲ့သူကဘလို့နည်းနေဖြစ်ဖြစ်လက်နဲ့ကိုယ်ကန်လိုက်ပြီးအနိသာရဲ့လက်ပင်ကိုခုံးမလို့လုပ်နေစင်ပါပဲ။ရဲအရာရှိရောက်လာကဝီနိုနဲ့ပုံနာကြီးကိုဖမ်းသွားပါတယ်။အဲ့ဒီအခါဝီနိုကဒီအစည်းအဝေးမှာကြံ့ရပါဖြစ်တဲ့သူတငယ်ချင်းနမေကိုရဲတွေကိုပြောလိုက်ပါတယ်။ရဲတွေကသူတို့၃ယောက်လုံးကိုဖမ်းလိုက်ပြီးထောင်ထဲထည့်ထားလိုက်ပါတယ်။အနိသာရဲ့တွေးခေါ်နိုင်စွမ်းကြောင့်သူတေကနီးစစ်စစ်မှာလွတ်မြောက်လာခဲ့ပါတယ်။သူတို့၃ယောက်ကတော့သူတို့ရဲ့လောက်ရအတိုင်းဥပဒေအရရောဖျားသခင်ရဲ့တန်ခတ်မှုကိုပါခံလိုက်ရပါတယ်။ဘယင်ကြီးဝီကျင်စင်းရဲ့မိဖုရားစုချက်ဟာရှင်းနေကြလာတဲ့အခါမှာတာသမီရခဲ့ပါတယ်။မိဖုရားကြီးကအရင်ကိုလှပတဲ့တမီးလေး၃ယောက်ကိုမွေးဖွားခဲ့ပါတယ်။ဘယင်ကြီးကလက်ပြေ၊ဘလူပြေ၊လူပြေမှရှိတဲ့ဘယင်တွေအကုန်လုံးကိုဖိတ်ကြားပြီးပွင့်ကြီးအခမ်းအနားကြီးနဲ့ကျင်းပခဲ့ပါတယ်။ကျင်းပနေချိန်မှာပဲကောင်းကင်ရဲ့တစ်ခုလုံးကမှောင်မေးလာပြီးအသံကျဲကြီးတစ်ခုကိုကြားလိုက်ပါတယ်။ဝီကျင်စင်၊ငါနာမည်ကကာလီကားပါ။မော်တကူအစွမ်းရှင်ကာလီကား။ငါကမဖိတ်ပဲခြံထားခဲ့တဲ့အပြစ်ကြီးတစ်ခုနင်းလုံးမိပြီ။ဒီအပြစ်တံကိုနင်းခံကိုခံရမယ်။ကောင်းလီကောင်းရဲ့အတန်ကိုကြပြီးအကုန်လုံးကစမ်းဖြန်ကုန်ကြပါလေ။နန်းတော်ထဲမှာနေနေကြတဲ့အစီကံတွေကလှပတဲ့ကလေးမလေးတွေဟာရုတ်တရက်ကချေထက်တောင်မေးတဲ့အသားရေကိုပြောင်းသွားကြတာကိုမြင်ပြီးတော့အံ့ဩသွားကြပါလေ။မင်းကြီး၊ကျမတို့တွေဘယ်ဘွားကလုပ်ခဲ့တဲ့အကုသို့ဝိတ္တေခံနေရတာလဲ။ကျမတို့သမီးလေးတွေကတာမယ်လူတွေထက်တောင်ပိုပြီးအသားမဲကုန်ကြပြီ။ဖြစ်စရာရှိတာတော့ဖြစ်ပြီးသွားပြီမိဖုရားကြီး။အခုလက်ရှိအခြေအနေကိုငါတို့လက်ခံနိုင်ရမယ်။အသားမဲမဲမင်းသမီးငယ်ငယ်လေးတွေကိုဘယ်သူမှမချစ်ကြပါဘူး။မဲတဲ့အသားရေချာမှာအဖြူရောင်တောက်နေတဲ့မျက်လုံးလေးတွေကြောင့်သူတို့ကပို့ပြီးတော့ရုပ်ဆိုးနေဟန်ပေါ်ပါလေ။ဖခင်ကြီးမိဖုရားကြီးကသူ့သမီးလေးတွေရဲ့အဝတ်ဟောင်းတွေကိုငါ့ကိုထည့်ပေးလိုက်တယ်။ငါသမီးလေးကိုတော့ဒါတွေမွေးပေးခဲ့ပါဘူး။တော်ကြငါသမီးလေးတွေပါသူတို့လိုမဲသွားအောင်မယ်။မနေ့ကလည်းမင်းသမီးလေးတွေကငါသမီးနဲ့စော့နေကြတယ်။တော်ပြီနောက်နေ့ကစပြီးသမီးလေးကိုနန်းတော်ထဲခေါ်မသွားတော့ဘူး။တော်ကြကာလီကငါသမီးလေးကိုပါအသားမဲအောင်လှုပ်လိုက်ရင်ဒုက္ခ။ဘယင်ကြီးကျမတို့သမီးလေးတွေငါးနှစ်အရွယ်တောင်ရောက်နေပြီသူတို့မှာတငယ်ချင်းအဖော်တောင်မရှိဘူးအမြဲတမ်းသူတို့၃ယောက်ပဲတူတူနေနေကြရတယ်အသက်ကြီးလာရင်သူတို့ဘယ်လိုလုပ်ကြပါမလဲမိဖုရားကြီးငါဘယ်တော့မှသူတို့ဘာကိုအပြစ်မဲ့ဒုက္ခမပေးခဲ့ဘူးဘူးဒါကြောင့်ဖြစ်သည်မအကြောင်းအကုန်လုံးကကောင်းဖို့ဖြစ်ပြနေတာပဲနေမှာပါတပြေးပြေးနဲ့မင်းသမီးလေးတွေကအသက်15နှစ်အရွယ်ကိုရောက်လာခဲ့ပါတယ်မင်းသမီးလေးတွေဟာစာပေပညာမှာတော်ရုံတွေမကမင်းအခြားပညာရပ်တွေမှာလည်းထူးယွန်ခဲ့ကြပါတယ်ဒါပေမဲ့သူတို့အတွက်တွေးပူရင်းနဲ့ဘယင်ကြီးကနာမကျန်းဖြစ်သွားခဲ့ပါတယ်ပရောဟိတ်ကြီးပြည်သူလူထုအားလုံးလည်းစိတ်ပူနေကြတယ်ဘယင်ကြီးမြင်မြတ်တတ်သားလာအောင်နီလန်းလေးပါလေရှာတွေ့ပြီလားအနောက်ကရွာလေးမှာတော်တော်စွမ်းနဲ့တိုင်းရင်ဆေးစရာရှိတယ်လို့ပြောကြတာပဲသူ့ဆေးကိုစားလိုက်တာနဲ့ဘေရောဂါမဆိုမြင်မြတ်ပျောက်သွားတယ်လို့ပြောကြတယ်ဒီစကားကိုကြားပြီးမုမတ်ကြီးစိတ်ထိတ်မှမျောလင့်ချက်လေးတစ်ခုရှိလာခဲ့ပြီးစစ်တီတော်တွေကိုအမိန်ပေးလိုက်ပါတယ်တွားဆေးစရာကြီးကိုခေါ်လာခဲ့စတီတော်နှစ်ယောက်ကစီးစရာစီရောက်သွားခဲ့ပါတယ်စီးစရာကြီးရဲ့ဆရာကိုဘယင်ကြီးကခေါ်ခိုင်းလိုက်လို့ပါဆရာရဲ့တရင်ကောင်းတွေလည်းအများကြီးကြားခဲ့ရပါတယ်ဘယင်ကြီးကိုလည်းမြန်မြန်ကောင်းအောင်ကူတာပေးပါအခုတော့စီးစရာလေးတေမင်းခေါ်နေတာကိုမြင်ရသလားလို့အောင်းမေးရလောက်အောင်ကြောက်သွားခဲ့ပါတယ်ဘာကြောင့်လဲဆိုတော့သူကစီးပညာဘာတစ်ခုမှမတက်ခဲ့ပါဘူးရွာထဲမှာသူကရိုးအားတွေရွာသားလေးတွေကိုလှူလေလှုပ်ပြီးထင်းထိပ်ဆေးတွေကိုရှောက်ပေးနေခဲ့တာပါအခုတော့ဘာမှမတက်နိုင်တော့တဲ့အတွက်သူဟာစစ်တီတော်ရင်းနဲ့အတူလိုက်သွားခဲ့ပါတယ်။နန်းတော်ထဲကိုရောက်တော့သူကမူးမတ်ကြီးကိုပြောခဲ့ပါတယ်။မူးမတ်ကြီးမင်းကြီးကိုပျောက်သွားအောင်ကုနိုင်တာတော့မှန်ပါတယ်။
ดาบเม่ซูมิรุตองบอมาสิเดชิกันจีเดมาลาเปียนเนี่ยญาสุป่วนเนี่ยจาปั้นหลูเรดาบเม่ไอ้จาปั้นกูอภิวเซนเตี่ยวไปคู่หลูยาเรซีเสียกะไอ้เหลียวเปียวไปสิทธิ์แท้มาเจ่เปียวနေเกบาเรบาจองเลยสรอกตันปีตะคู่ลงมาดีโลดุขขะคันปีอันนี้รีเนี่ยจ่องยะไม่ปั้นกูตั้วคู่ไหนเนี่ยอภิวเซนไม่ရှိဘူးလို့သူကသိနေခဲ့လို့ပါဒါပေမဲ့မင်းသမီးလေးတွေကတော့ရောက်လာပြီးတော့ပြောခဲ့ပါတယ် จำมารู้สิเนี่ยด้วยคาเมโรเอจำมาอีเปียงก้องหลาวซึ่งไม่ปูจาบาเนอะไรหนาวซีเสียกะตุลิงดาปอลาတော့เมย์สุราโกตีตั๊อเกบาเดบาจองเลยสรซูมิรุตองสุราเลยตะเกนชิไม่ရှိตุกะเตชาไม่ตีตะโลตองบอมายีแกนยอชิเยลาสุราไม่ตีเกบาบูยีแกนเนมาป่วนเนจาคะรอปูเวบาเตเดนอกตะเนมะเนยอกตาเนเมนตะมีเลกะตุจาโกอยู่ปิพะเกนจีเนกาอองซูมิรุตองชิเดบักโกอุตีบิรอลาเปญญามีตั๊อเกบาเด ခမဲတော်ကြီးကသမီးတို့အသားမဲနေတာကြောင့်စိတ်ညစ်လို့မိဒီလိုအခြေအနေထိရောက်သွားခဲ့ရတာဒါကြောင့်သမီးတို့အသုံးရလုံးကိုယ့်အသက်ကိုစရေပြီးကြမဲ့အောင်ခူးလာခဲ့ပါမယ်အဲ့ဒီကြမဲ့မရပဲနဲလော်တွေကိုပြတ်မလာဘူးလို့သမီးတို့တစ္ဆာဆိုပါတယ်ဆူမီတို့တောင်ပေါ်သွားဖို့ဒေါ်နယ်ကြီးတခုကိုဖြတ်သွားရပါတယ် တော်ရဲကိုတောင်းရင်လည်းလမ်းမှာမင်းသမီးလေးတွေကအင်မတန်ကြောက်စရာကောင်းတယ်မကောင်းဆိုးရတဲ့ကောင်းကိုတွေ့ခဲ့ပါတယ်အဲ့ဒီမကောင်းဆိုးရကအသားမဲမဲမင်းသမီးလေးတွေကိုမြင်ပြီးချက်ချင်းပဲသဘောကျသွားခဲ့ပါတယ်ဟုတ်လားကြီးလားငါလေးမဲမဲနင်တို့လည်းမဲမဲနဲ့လိုက်ဖက်လေးကြီးပါတယ်ငါနင်တို့တောင်းရအောင်ကိုသဘောကျမိသွားပြီငါနင်တို့တောင်းရထက်ကတယောက်ကိုယူမယ်ငါတို့ဂျာပန်ခုလို့ရအောင်ဒီမကောင်
ယ်ကျမတို့ကဒီတောင်ပေါ်ကရေကန်ကြီးထဲမှာပွင့်နဲ့မော်ကြပန်းလေးကိုခူးဖို့လာခဲ့ကြတာပါတကယ်လို့ရှင်သာကျမတို့ကိုဒီကြပန်းကိုရအောင်ကူညီပေးနိုင်ခဲ့ရင်ကျမတို့၃ယောက်ထိပ်ကတယောက်ကရှင့်ကိုလက်ထပ်ပါမယ်မကောင်းစိုးဝါကြီးဟာသူတို့၃ယောက်ကိုကျင်းလင်းစိမ့်မြနေတဲ့တစ်ပင်တွေဝိုင်းရံပြီးရောင်စုံပန်းတွေဖုတ်ပွင့်နေတဲ့ရေကန်ကြီးတကန်းနောက်ကိုခေါ်သွားခဲ့ပါတယ်မမကြီးဒီမှာကြည့်ပါဦးပန်းတွေမျိုးစုံအယောင်နေစုံအောင်ပွင့်နေပြီးတော့အနံ့လေးတွေကလည်းတင်းနေတာပဲအဲ့ဒီပန်းတွေရဲ့လေရေကန်ထဲမှာတခုတည်းသောပွင့်နေတဲ့ရွှေဝါရောင်ကြပန်းလေးကမော်ကြပန်းလေးများလားအခုတော့ခမဲတော်ကြီးတိကျပေါက်တက်တာသွားလိမ့်မယ်မကောင်းဆိုးဝါကြီးကတောင်းဆိုချက်အတိုင်းရေကန်လေးကိုအမြန်ပြေးသွားပြီးရေကန်လေးကမော်ကြပန်းလေးကိုခူးလိုက်ပါတယ်ပြီးတော့မင်းသမီးလေးတွေရဲ့လက်ထဲကိုအပ်လိုက်ပါတယ်မင်းသမီးတို့ဒီမော်ကြပန်းကိုယူသွားပြီးမင်းတို့ရဲ့ခမဲတော်ကိုကုသပေးလိုက်ပါနန်းတော်ကိုမြဲမြဲပြန်သွားကြပါ။ငါနောက်လာပြီနေညကြရင်ခန်းဝင်ပစ္စည်းတွေနဲ့အတူမင်းကိုလက်ထပ်ဖို့လာခဲ့မေး။ပေးထားတဲ့ဂရီကိုတော့မဖြတ်လိုက်နဲ့နော်။မဟုတ်လို့ကတော့မင်းတို့နောင်တရအောင်ကိုငါလုပ်ပြလိုက်မေး။စိတ်ချပါမကောင်းဆိုးဝါကြီး။ကျမတို့ရှင့်ကိုစောင့်နေပါမေး။အင်းသမီးလေးတွေကပန်းကိုယူပြီးနန်းတော်ကိုပြန်သွားကြပါတယ်။ပန်းလေးကင်ပြီးနန်းတော်ရဲ့အခန်းဆောင်လေးရောက်တော့မင်းသမီးလေးကသူ့အဖေကိုပြောခဲ့ပါတယ်။ခမဲတော်ခမဲတော်အတွက်သမီးကြပန်းကူးလာခဲ့ပါတယ်။အခုတော့ခမဲတော်စိတ်ပူစရာမလိုတော့ပါဘူး။တမီးတော်ရဲ့မြေတားကိုကြည့်ပြီးမင်းကြီးကအားရှိတယ်လို့ခန့်စားခဲ့ရပါတယ်။တဖြည်းဖြည်းနဲ့သူ့ရဲ့ကျမ်းမာရေးလည်းပြန်ကောင်းလာခဲ့ပါတယ်။မင်းကြီးကစီးစရာကိုလည်းခွင့်လွှတ်လိုက်ပါတယ်။လာပြင်းနေညကြရင်အခန်းအနာကြီးတစ်ခုကျင်းပကြမယ်။ငါတမီးတော်တွေကအရန်ကိုဝရီးရရှိပြီးအားကိုးရတယ်။လာပြင်းနေကြရင်ငါတမီးတော်တွေကိုနှမ်းတင်ပွဲလုပ်ပေးမယ်။လာပြင်းနေကိုရောက်လာခဲ့ပါတယ်။မင်းသမီးလေးကမကောင်းဆိုးဝါးကြီးကိုပြီးခဲ့တဲ့ကတိစကားကိုမိတ်သွားခဲ့ပါတယ်။ဒါပေမဲ့မကောင်းဆိုးဝါးကြီးကသူ့အဖော်တွေနဲ့အတူတီးဝိုင်းတွေတီးမှုပြီးနန်းတော်ဘက်ကိုဥတီလာခဲ့ပါတယ်။တကားဆောင်တွေမင်းသမီးလေးကိုပြောလိုက်။ငါသူနဲ့လက်ထပ်ဖို့နန်းတော်ရှိကိုရောက်နေပြီလို့ပြောလိုက်။ဘယင်ကြီးကအကြောင်းစုံတီးတော်တဲ့အခါစိတ်မကောင်းဖြစ်သွားခဲ့ပါတယ်။သူ့သမီးလေးကိုမကောင်းဆိုးဝါးနဲ့ဘလို့လို့ပေးစားရပါမလဲ။ဒီလိုနဲ့ဘယင်ကြီးကမကောင်းဆိုးဝါးကိုတားကျင်တဲ့အတွက်သူ့ကိုတောင်းဆိုချက်တခုထပ်လုပ်ခဲ့ပါတယ်။မကောင်းဆိုးဝါးကြီးအတင်သာကျုပ်ရဲ့နန်းတော်ထဲမှာမော်ကြပန်းတွေနေတိုင်းပွင့်နိုင်တဲ့ရေကန်တစ်ခုလုပ်ပေးနိုင်မယ်ဆိုရင်ကျုပ်ရဲ့သမီးတော်နဲ့ခမည်းကိုလက်ထပ်ပေးမယ်မကောင်းဆိုးဝါးကနန်းတော်ဝင်းထဲမှာစူးစမ်းပြီးတော့ရေကန်တစ်ခုဖောက်ခဲ့ပါတယ်လာရီအတော်ကြာတဲ့အခါရေကန်ကြီးတစ်ခုကဖြစ်ထွန်းလာခဲ့ပါတယ်ငါကမင်းသမီးလေးကိုတကယ်စင်ရနဲ့ချစ်တာငါရဲ့တကူအစွမ်းတွေလုံးဝမသုံးမဲဒီရေကန်ကြီးကိုပြုတ်လုပေးခဲ့တာအခုဒီရေကန်ထဲမှာမော်ကြပန်းတွေပွင့်နိုင်ဖို့အတွက်ဟိမဝန္တာတောင်ပေါ်သွားပြီးတရားကျင့်ဖို့ပဲလိုတော့တယ်။မကောင်းဆိုးဝါးကြီးကတောင်ပေါ်ကိုသွားပြီးတရားကျင့်ကြံခဲ့ပါလေ။နောက်ဆုံးရလက်စုအနေနဲ့နေ့တိုင်းပွင့်နိုင်တဲ့မော်ကြပန်းမျိုးစေ့ပေးဖို့တောင်းဆိုခဲ့ပါတယ်။အဲ့ဒီမျိုးစေ့လေးကိုရေကန်ထဲမှာထည့်ပြီးနေ့တိုင်းပေါက်နိုင်တဲ့မော်ကြပင်းစိုက်ပေးခဲ့လိုက်ပါတယ်။
တခဏအတွင်းမှာပဲရေကန်တွေမှာမော့ကြပန်းတွေပွင့်လာခဲ့ပါတယ်။မကောင်းဆိုးဝါးရဲ့စိတ်ထားကိုမြင်ပြီးဘယင်းကြီးကသူ့သမီးအကြီးကိုမကောင်းဆိုးဝါးနဲ့လက်ထပ်ပေးခဲ့ပါတယ်။လက်ထပ်ပေးပြီးချင်းအထူးအဆန်းတစ်ခုဖြစ်သွားခဲ့ပါတယ်။မကောင်းဆိုးဝါးကြီးကမိသားလေးတစ်ပါးအတွင်ပြောင်းသွားခဲ့ပါတယ်။အားလုံးကဒီမြင်ကွင်းကိုမြင်ပြီးဝမ်းသာသွားခဲ့ကြပါတယ်။ကျွန်တော်ကကျင်းစာတစ်ခုကြောင့်မကောင်းဆိုးဝါးဘဝကိုရောက်သွားခဲ့တာပါ။မင်းသမီးတပါးသာကျွန်တော်ကိုစင်ရဲအမှန်နဲ့သဘောကျပြီးလက်ထပ်ခဲ့လို့ရှိရင်ဒီချိန်စားကနေကျွန်တော်လွတ်မြောက်နိုင်မှာပါ။မင်းကြီးကအမှန်ကန်တဲ့လမ်းကိုရှောက်လန်းပြီးဂတိစကားတည်တဲ့သူတယောက်ဖြစ်ပါတယ်။ဒီမကောင်းဆိုးဝါးသူနဲ့ရှိနေခဲ့တာကကျမရဲ့သားအဘိရန်ပါ။မင်းသမီးလေးကသူ့နဲ့လက်ထပ်ပြီးသူ့ကိုချိန်စားကနေလွတ်အောင်ကူညီပေးခဲ့တယ်။အဲဒါကြောင့်ကျမလည်းမင်းကြီးရဲ့သမီး၃ယောက်လုံးကိုချိန်စားကနေကင်းလွတ်ခွင့်ပေးလိုက်ပါမယ်။မင်းသမီးလေး၃ယောက်လုံးပုံမှန်အတိုင်းအသားပြန်ဖြူသွားခဲ့ပါတယ်။အချင်းနဲ့တပြေးညီအကောက်လုံးနဲ့အိမ်ထောင်တွေကြကုန်ကြပြီးပျော့ပျော့ရှင်ရှင်နဲ့ဘဝကိုဖျက်ဆီးသွားကြပါတော့တယ်ဒီဗီဒီယိုလေးကိုကြိုက်နဲ့တက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်